ဆင်းရဲတဲ့ဆင်းရဲခြင်းဟာဟောချမ်းသာစီသွားနေတယ်အဲ့တော့ဆင်းရဲတဲ့ချမ်းသာတဲ့ဂျားတဲ့ကဥပိ္ပခါရောမရှိဘူးလားအဲ့တော့ဒီဥပိ္ပခါကရောဥပိ္ပခါကလေးမှငြိမ်နေလို့ရသလားမရတော့ဆင်းရဲဘက်ကိုပါရင်ချမ်းသာဘက်ကိုပါရင်ဟောအဲ့တော့ဒီဝေဒနာသုံးပါးတစ်ခုနဲ့တစ်ခုလွန်ဆွဲမနေဘူးလားအဲ့တော့အတူတူလဲဒွန်တွဲပြီးနေရတယ်ဒွန်တွဲနေတဲ့အလျောက်လဲလွန်ဆွဲနေကြတယ်မထဒီစကလုံးလေးနှလုံးနော်ရုပ်တုံးကလည်းဆန့်ကျင်ဘက်တရားတွေပေါင်းစုပြီးမနေဘူးလားဒွန်တွဲနေတာအားလုံးဒွန်ဆိုတာနှမျိုးတွဲနေတယ်ဒွန်တွဲပြီးတော့အဲ့ဒီတစ်ခုနဲ့တစ်ခုဘာဖြစ်လို့လွန်ဆွဲနေတယ်အားပြိုင်နေတာအဲ့တော့အခုတို့ကောင်းတို့စိတ်ချမ်းသာမှုလေးတစ်ခုလာတောင်းနော်အသိဉာဏ်ရှိတဲ့ဘဝတွေဆိုတော့ဒုဗုဒ္ဓဘာသာမြန်မာလူမျိုးတွေခဏပြောပါငါဒီနေ့အရန်ပျော်နေတယ်ဘာဖြစ်အောင်လဲမသိဘူးနော်ဟောပျော်နေတာကိုဘာဖြစ်အောင်လဲမသိဘူးတဲ့ဘောပါသလားအခုအရန်ပျော်နေတယ်ဆိုတော့ခဏနေစိတ်ဆင်းရတော့မယ်ဆိုတဲ့အသိတရားကြီးမရှိဘူးလားအေးဒီမှာပျော်ရွှင်ခြင်းရဲ့နောက်မှာငိုကြွေးခြင်းဆိုတာရှိနေတယ်ချမ်းသာခြင်းရဲ့နောက်မှာဆင်းရဲခြင်းဆိုတာရှိဆင်းရဲခြင်းရဲ့နောက်မှာလည်းချမ်းသာဆင်းရဲတဲ့လူတွေဆင်းရဲနေတာသေပါလားဆိုမသေဘူး तू ကဘယ်တော့ချမ်းသာမလဲလို့မျှော်လင့်နေသဘောပါသလားအခါတို့ဖားကသချင်းလို့ပေါ့ဗျာနော်ဟိုကျင်းမရရင်ဒီကျင်းမရရင်နောက်တစ်ကျင်းဆိုတော့ကျင်းပေါင်း1000ကုန်အောင်တူမယ်အခု1000တော့တူကုန်စရာမလိုတော့ပါဘူးဟိုမှာအင်းပြဲဖျက်ချိုက်တော့အကုန်ပြဲသွားပြီနော်အဲ့တော့ဘာဖြစ်လို့ဆိုဒီလူဒီလောက်ဆင်းရဲနေတာဘာလို့မသေးလဲချမ်းသာမယ်ဆိုတဲ့မျှော်လင့်ချက်မရှိဘူးလားအဲ့တော့အဲ့ဒီချမ်းသာဆိုတဲ့ချမ်းသာခြင်းနဲ့စိတ်ကလေးကသူ့ကိုဒီဆင်းရဲတဲ့ဘဝကနေတွန်းပို့သွားတယ်အဲ့တော့ချမ်းသာခြင်းဆိုတာလည်းရှိတယ်ဆင်းရဲခြင်းဆိုတာအဲ့တော့ဒွန်တွဲတော့ဘာဖြစ်လို့လွန်ဆွဲနေတော့ဝေဒနာလည်းတည်မြဲနေလို့မရဘူးအခုဓမ္မအားလုံးကဒီတိုင်းပဲဒွန်ဆိုတာနှစ်ခုတွဲနေတယ်အကောင်းနဲ့အဆိုးဆင်းရဲနဲ့ချမ်းသာရှင်းသလားဒွန်တွဲတော့ဘာဖြစ်နေလို့လွန်ဆွဲနေတာတခုတည်းမြဲနေခြင်းလို့စားကောင်းတောင်းကောင်းဒီကောင်းလိုက်တာနော်ငါတို့ညက်နေကြရင်လဲဟောအခုကောင်းနေတာကိုဟိုညက်နေကိုဒုက္ခရောက်မှပူနေတာသဘောပါလားအမြဲတမ်းဒီစားကောင်းလေးဆိုအမြဲတမ်းစားခြင်းတော့အမြဲတမ်းကောင်းလို့ရလားအမြဲမကောင်းဘူးဆိုတာရောမသိဘူးလားအေးသိနေတဲ့တဲ့ခင်ဗျားတို့ကမှန်ကန်မလုပ်တော့ညက်နေကိုလေငါတို့ဘလို့ကောင်းအောင်ချက်အောင်သိလားတကယ်တော့ဒီမှာအနိစ္စကိုဒီကောင်းတာမမြဲဘူးလို့ကြည့်လိုက်ရင်တရားရတော့ပါဟမ်ညက်နေကိုဘာလို့ပူနေရလဲဆိုဒီဟာကြီးမမြဲလို့ပေါ့ဗျဒါကြီးမြဲရင်ပူစရာဒါပေမဲ့ခင်ဗျားတို့ကဒါမမြဲတာကြည့်သလားညက်နေစာမျောနေတာအဲ့ဒါတော့ရောပေါ့ငါးပါးတွေမောက်ကုန်ရှင်းလားဝေဒနာကတော့အမြဲတမ်းတရားပြနေတာပဲဒါပေမဲ့ခင်ဗျားတို့ကတရားကိုမြင်အောင်မကြည့်တော့ဒါကဝိပဿနာလို့ဆိုတာအရှိနဲ့အသိနဲ့ကြိုက်အောင်ရှင်းသလားဒါဖြင့်ဝေဒနာမှာရောမြဲသလားအဲ့တော့ခံစားတတ်တဲ့သဘောသူတော်ကောင်းတို့ဦးဇင်းတို့တဏ္ဍာမှာရှိမရှိအဲ့တော့အဲ့ဒီခံစားနေရတာကောကိုယ်တဏ္ဍာမှာအကောင်ထဲရှိသလားဒုက္ခဝေဒနာကြီးပါလို့ကင်ပြစရာဒုက္ခဝေဒနာပါလို့ကင်ပြစရာမရှိရင်ဝေဒနာသည်အကောင်ထဲပဲလားသဘောပဲလားဒါကြောင့်မလို့ခံစားတတ်သောသဘောအစုဖြစ်ပြမှုရှင်းသလားဒါဦးဇင်းတို့သူတော်ကောင်းတို့ခန္ဓာမှာရှိမရှိဒါဖြင့်ဖောက်ပြန်တတ်တဲ့သဘောလည်းရှိတယ်ခံစားရတဲ့သဘောလဲအလုံးသိပြီနော်ခံစားရတဲ့သဘောဘယ်မှာရှိတာလဲဘုသူခန္ဓာမှာအဲ့တော့ဘုသူကိုယ်တိုင်သိရမှာလဲခုဦးဇင်းတို့ပြောတာနဲ့လမ်းဆုံးနေရမှာလားကိုယ်တိုင်သိအောင်လုပ်ရမှာလားဟုတ်ပြီဒါကခံစားတာနောက်တစ်ခုကမှတ်သားတာနောက်တစ်ခုကသင်ညက်ခန္ဓာမှတ်သားတတ်သောသဘောအစုဖြစ်ပြမှုပြန်ပြောကဲမှတ်တယ်ငယ်စဉ်တောင်ကြီးကလေးဘဝကလေးကရင်အမေဖေဆရာသမားများသင်ပေးတဲ့ကိစ္စကနေစပြီးတော့နေ့စဉ်မှတ်သားလာတာတွေမရှိဘူးလားဟုတ်ပြီအဲ့ဒီမှတ်တဲ့ထဲမှာအမှားမှတ်ထားတာလဲပါတယ်အမှန်နေမှတ်ထားတာရောအကောင်းနေမှတ်ထားတာရောအဆိုးတွေမှတ်ထားတာရောပြည်လေတာတွေမှတ်ထားတာရောမပြည်လေတာတွေမှတ်ထားတာရောဒါဖြင့်
မှတ်ထားတာတစ်မျိုးတည်းလားအခုဒီမှာပြန်ကြည့်ဒီတင်ညာကဝေဒနာကိုလည်းမှတ်ရတယ်ဗါတဲ့အဲ့တော့ကိုကြိုက်တဲ့အစာလေးစားရပြီဆိုတော့ဒီအရာသာလေးကောင်းတယ်မှတ်မထားဘူးလားမှတ်ထားတော့နောက်ကျရင်ဒီအရာသာမျိုးစားရအောင်ဆိုတဲ့အမှတ်တင်ညာရှိမရှိဒါဝေဒနာဒီလိုလေးနေရတာကောင်းတယ်ရေအေးလေးချိုးရတာကောင်းတယ်ရေဘူးနဲ့ချိုးရတာကောင်းတယ်အသီးသီးမှတ်ထားတာတွေမရှိဘူးလားအိုးမှတ်တာတွေပြန်ပြောခင်ဗျားတို့ကုံတော့မကုံနိုင်ဘူးအဲ့တော့ဒီဘက်ကရုပ်ဖောက်ပြန်မှုရောမမှတ်ရဘူးလားဝေဒနာခံစားမှုရောစေတနာတိုက်တွန်းမှုရောမှတ်ရတဲ့ဒီချိန်နဲ့ဒီချိန်ကလေးဆိုဒီချိန်ငါစားပြီးတောက်ပြီးကုတီသွားမှဟောကုတီပြေးပြီစားပြီးကုတီပြေးဘာလို့ဆိုတင်ညာမှတ်ထားတယ်သဘောပါသလားကျင်းတဲ့နော်ဒါဖြင့်ဒီဘက်ကသင်္ခါရကိုမမှတ်ရဘူးလားဝိညာဉ်စိတ်ကလေးကိုမှတ်ရတယ်အဲ့တော့ तू မှတ်ရတာတစ်ခုတည်းမှတ်ရတာလားအမျိုးစုံမှတ်နေရတာဒါကြောင့်မှတ်သားတတ်သောသဘောစုဆိုတော့ဘာလို့ဖြစ်ပြမှုပါလဲဆိုတော့ဒီဘက်အစိမ့်လေးရောမမှတ်ရဘူးလားအနီလေးရောအနီလေးမှတ်တဲ့အချိန်အစိမ့်လေးကြတဲ့ဘက်ကဘာရောင်လေးတော့အဖြူအောင်လေးမှတ်တဲ့ချိန်အနီနဲ့အစိမ့်မရှိဘူး तू ကသူ့အလဲကြနဲ့ तू လုံနေရအဲ့တော့တခုတည်းတည်မြဲနေလို့တခုတည်းမှတ်ထားလို့ဒါမှမဟုတ်ခုတရားမှတ်တဲ့ခါကျတော့ဝင်လေသည်ထွက်လေသည်ဝင်လေထွက်လေမှတ်နေရတဲ့စိတ်ကတခါတည်းဟိုရောက်သွားဒီရောက်သွားမရှိဘူးလားရှိတော့အဲ့ဒီဟိုရောက်ဒီရောက်ရတဲ့ခါဝင်လေထွက်လေပြန်ကတ်ဟုတ်ကလားဒါအပြန်လန်သူ့ကိုတခါတည်းလွန်ဆွဲပြီးတော့မှတ်မနေရဘူးလားမှတ်နေရတယ်ဆိုတော့တင်ညာကတစ်မျိုးတည်းရှိနေတယ်လို့ထားလို့ရသလားမရတော့ဒီတင်ညာကလေးကိုဒီဘက်ကဝင်လေထွက်လေအာယုံမှာစွဲမြဲနေအောင်မလေ့ကျင့်အောင်လားအခုတော်အောင်လို့လေ့ကျင့်နေရတာအဲ့ဒါဘာလို့တင်ညာရဲ့လောက်က तू ကမှတ်နေရတာအကုန်မှတ်တာခုဝင်လေထွက်လေလုံနေရင်စိတ်ကလေးငြိမ်နေဟိုမှာတွတ်နဲ့စက်ကြီးတွေတန်းအော်လုံနေကြပြန်ပြီတော်နေကြပြန်ပြီပြည့်နေကြပြန်ပြီအေးကကောင်တင်တော့ကောက်နေလားမသိပါဘူးသဘောပါသလားတင်ညာကဘာတန်ဆိုရင်ဘာဆိုတာမသိဘူးလားဆိုတော့အဲ့ဒီတန်နောက်ပါတော့ပြန်ရောနောက်ဆရာတော်သတိထားပါဆိုကိုခါနဲ့ပြန်ကတ်လိုက်ပြန်ရောကတ်လို့မှမပြီးသေးဘူးအေးဒီချိန်ပြီးထမင်းစားရတော့မှာသဘောပါလားခင်ဗျားတို့တင်ညာဘွဲကိုပေါက်နေတာအဲ့တော့အခုအဲ့တင်ညာကြားထဲမှာပဲအလုလုံနေရတာဟုတ်ဗျတင်ညာကလေးနဲ့စိတ်ကလေးနဲ့တွဲလိုက်ဟိုဘက်ပါသွားလိုက်ပြန်ဆွဲလိုက်ဒီဘက်ပါသွားလိုက်ပြန်ဆွဲလိုက်အကုန်ဆွဲပြီးဒီဘက်မကတ်ရဘူးလားကတ်နေရတယ်အဲ့ဒါဘာဖြစ်လို့ဆိုတင်ညာကတစ်ခုတည်းမှတ်ထားတာလားမျိုးစုံမှတ်ထားတာမျိုးစုံမှတ်ထားတော့ဟိုတစ်ခုနဲ့ဒီတစ်ခုအပြန်အလှန်လွန်ဆွဲပြီးမနေဘူးလားတရားပဲရောက်လာလိုက်အပြင်ထွက်သွားလိုက်ပြန်ခေါ်လိုက်ဟုတ်ကလားဒီဘက်ရောက်သွားလိုက်ဒီဘက်ဆိုတာကိုဘေးကလူကကျွတ်စိတ်ညစ်ပါနဲ့ငါဆရာတော်ပြောပြီးနေရာရွှေ့ရကောင်းသဘောပါသလားအဲ့လိုမှလှုပ်လို့မပြီးသေးပြအောင်တခါအိမ်ရဟာတွေစိတ်ရောက်တော့ပြန်အိမ်ရတွေစိတ်ရောက်တော့ပြီးအိမ်ရစာစိတ်ရောက်လို့မှမကြသေးဘူးနောက်ကနေမှတခါတည်းဘူးဆိုထူချလိုက်ဘာလို့ဆိုယောဂီဆိုရက်စားလေးတွေလည်းရက်ကြသေးတယ်သူကအရေးကြီးယောဂီလာပြီးရက်စားလူတာအဆိုးဆုံးတော့သဘောပါသလားကဲဒါဖြင့်ခင်ဗျားတို့ဒီတင်ညာမို့မျိုးစုံကြားထဲမှာတခါတဲ့ဒုက္ခရောက်ပြီးတော့မနေဘူးလားအဲဒါမို့မနေ့ကတနေ့သာကုန်သွားတာဘုန်းကြီးကသာပြောနေတာဘယ်လိုလုပ်ကုန်သွားမှန်းကိုရှင်းလားကြည်ရောကြည်နဲ့သလားဒါဖြင့်တင်ညာတစ်မျိုးတည်းလားအပေါင်းစုလားအပေါင်းစုဖြစ်နေတဲ့အတွက်တစ်ခုနဲ့တစ်ခုဝီရောဒီအပြန်အလှန်လွန်ဆွဲနေတဲ့အတွက်ဖြစ်ပြီးတော့ဒါကြောင့်မှတ်သားတတ်သောသဘောအစုဖြစ်ပြမှုတော်ကောင်းတို့တဏ္ဍာမှာရှိမရှိနောက်ဒီဘက်ကသင်္ခါရခန္ဓာပါတယ်လေသင်္ခါရခန္ဓာဆိုတာတိုက်တွန်းတာစိတ်ဆိုတာအခုထိုင်ရာကနေထခြင်းတယ်ထရာကနေထိုင်ခြင်းတယ်အဲ့ဒါသင်္ခါရအဲ့ဒါပါလေအခုထိုင်နေရင်ကနေဟိုဘက်လှုပ်ဒီဘက်လှုပ်မရှိဘူးလားလက်ကလေးပြင်လိုက်ရတာနဲ့ခြေထောက်လေးပြင်လိုက်ရတာနဲ့အခုတရားဟောနေနေကိုခင်ဗျားတို့မျိုးစုံ
အုတ်ထုတ်ကလေးချလိုက်တခါအုတ်ထုတ်လေးချောင်းလိုက်တခါရှုပ်ရှက်ကိုခတ်နေတာအဲ့ဒါဘာလုပ်နေအောင်သင်္ခါရအဲ့ဒါဘာလဲအခုဓမင်းစားနေတယ်တလုတ်ပြီးတလုတ်ဒီတလုတ်ခတ်ပြီးတော့နောက်တလုတ်ဘာလဲသင်္ခါရဒီမှာတော့တမန်တို့ဝက်သားတုံးတွေပါတယ်ရွေးပြီးတော့လူစရာမလိုဘူးအရွက်ကြီးပဲဆိုတော့ဟိုဘက်ပို့လိုက်ရော့စားဒီဘက်ပို့လိုက်သဘောပါလားဒါဒီရိတ်တာမို့လို့ဟိုတခြားရိတ်တာတွေကျတော့အတုံးကိုလူနေတာအဲ့တော့9ယောက်ဆိုရင်ဝက်သားတုံးက9တုံးဆိုတော့တခါတည်းဘတ်ဆိုတုံးထည့်ထားပြီးတော့နောက်တုံးကပါးစားထဲကောက်ခဲ့တယ်ဟိုနောက်ကြတဲ့လူကဘာလို့လို့မှမသိတော့သဘောပါလားအခုကျတော့မလေးတတ်တတ်လို့ဆိုတော့သဘောကောင်းတယ်ရော့စားဘာလို့ကိုမနိုင်ချင်ဘူးလေကျင်းတယ်နော်ကဲဒါဖြင့်သင်္ခါရခန္ဓာပြုပြင်မှုမျိုးစုံရှိမရှိအဲ့တော့ပြုပြင်နေတာလဲတစ်မျိုးတည်းလားအမျိုးမျိုးလားတော်တော်ကြီးကြီးလင်းဖြစ်သွားပြီနောက်တစ်ချိန်ကျတော့လဲထမင်းစားရမှာဆိုတော့9နာရီခွဲ10နာရီခွဲကိုဖြောင်းဖြောင်းမတ်တာကြိုးစားပြီးတော့ကိုခင်ဗျားတို့ကြည်အောင်တော့နှိုးထားခဲ့ပြီအချိန်ကလည်းပြည့်နေပြီသဘောပါတယ်နော်ဘာလို့ဆိုဓမ္မဂရိကဆိုတာအမျိုးစုံသိရတယ်ရှေ့ပိုင်းမှာလေးလေးနဲ့ပြောပြီးနောက်ပိုင်းမှာနောက်အချိန်အတွက်ခင်ဗျားတို့ကြီးကြီးလင်းဖြစ်အောင်တွန်းပေးထားခဲ့ရတာအဲ့တော့အခုတော့တော်တော်လေးကြည်သွားပြီမလားကြည်သွားရင်နောက်တစ်ချိန်ကျတော့တခါမလို့တော့ဥဝိစားလာကြည်ကျင်တဲ့လောက်ကြည်တော့သဘောပါလားကဲကောင်းပြီအဲ့တော့ခန္ဓာဘယ်နှပါး5ပါးပါဒီနေ့သင်္ခါရခန္ဓာအထိရောက်ပါပြီနော်အဲ့တော့သင်္ခါရခန္ဓာဆိုတာလဲပြုပြင်တတ်တဲ့သဘောအစုလက်ပြန်ကြတော့ဝိညာဉ်နဲ့ခန္ဓာအကြောင်းပြောမယ်အဲ့တော့အဲ့လိုပြောဖို့အတွက်ကနောက်ကသတ္တယရဏတွေနဲ့တွဲရမှာဖြစ်တဲ့အတွက်အခုခန္ဓာ5ပါးရှိတယ်ဆိုတာတော့သိထားပြီသို့တော့အဲ့ဒီ5ပါးလုံးဟာဘုသူတဏ္ဍာမှာရှိတာလေရှိသမျှတွေဟာလဲဒွန်တွဲနေတဲ့အတွက်လွန်ဆွဲဒီတလုံးတော့မှတ်သွားဒီနေ့ဘာဖြစ်လဲဒွန်တွဲနေတော့ဒါခဏနေကြဥစဉ်သိသေးတယ်တရားအထုတ်နေတော့ပြုံးဥစ္စာရပြောလိုက်ဘာလို့ပြုံးနေဆိုသူတို့လွန်ဆွဲတာသိသွားလို့သဘောပါသလားဒီနေ့သင်ပေးသွားပြီဒွန်တွဲနေတော့အာနာပါနာမလိုက်အိမ်ရောက်သွားလိုက်အာနာပါနာမလိုက်တွတ်ရောက်သွားလိုက်အာနာပါနာမလိုက်ဘေးကလူစီရောက်လိုက်အာနာပါနာမလိုက်မနေ့ကလိုပဲမုံချင်းကြော်ပဲလားမသိပါဘူးသဘောပါလားကဲဒါဖြင့်အားလုံးမှာခန္ဓာဘယ်နှပါဒွန်တွဲတော့လွန်ဆွဲနေတယ်ဘယ်တော့မှတည်မြဲနေတယ်လို့အားလုံးကဖြစ်ပြီးတော့ဘာသစ္စာသိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အဲ့ဒီသစ္စာ၄ချက်ဟာကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ကိုယ်ဉာဏ်နဲ့မှတပြိုင်တည်းကိုက်မှလွတ်မြောက်မှာမို့လို့ခန္ဓာအရှိသစ္စာကိုဉာဏ်အသိကိုက်အောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့နားကြစို့